အမေရိကန်နိုင်ငံဝါရှင်တန်ပြည်နယ်မှာကိုရိုနာဗိုင်းရပ်စ်ကြောင့်အမျိုးသားတဦးထပ်မံသေဆုံးသွားပြီးသေဆုံးသူဟာအသက်80ကျော်ရောဂါအခံရှိသူလို့သိရပါတယ်။ဖေဖော်ဝါရီလ29ရက်နေ့ကသေဆုံးသွားတဲ့၎င်းအမျိုးသားဟာဝါရှင်တန်ပြည်နယ်ကင်းကောင်တီကဖြစ်ပြီးပထမဆုံးသေဆုံးသူအသက်50ကျော်အမျိုးသားဟာလည်းကင်းကောင်တီကပဲဖြစ်ပါတယ်။နောက်ဆုံးထုတ်ပြန်ချက်တွေအရနယူးယောက်ပြည်နယ်မှာလည်း COVID-19 ဗိုင်းရပ်စ်ပထမဆုံးကူးစက်သူတဦးတွေ့ရှိထားပြီးအသက်30ကျော်အဲ့ဒီအမျိုးသမီးဟာအီရန်ကိုသွားရင်းကူးစက်လာတာပါအမေရိကန်မှာဗိုင်းရပ်စ်ကူးစက်သူပေါင်း80ကျော်ရှိထားပြီးရှီကာဂိုမြို့နယ် Rhode Island ပြည်နယ်မှာလည်းကူးစက်သူတွေထပ်တွေ့ထားပါတယ်ဒုသမ္မတမိုက်ပန့်စ်ပြောကြားချက်အရအမေရိကန်မှာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးကိုနောက်သတင်းပတ်6ပတ်အတွင်းလူသားတွေမှာစတင်စမ်းသပ်မှာဖြစ်ပြီးအခုရသည်မှာတော့ဆေးရအောင်မှာမဟုတ်ဘူးလို့သိရပါတယ်အခုလည်းထရန့်အစိုးရကနှာခေါင်းဆေးတွေကိုရိုနာစစ်ဆေးတဲ့ဆက်တွေတုံးမြင့်ထုတ်လုပ်ဖို့ညွှန်ကြားထားပြီးယောဂဖြစ်မှုမြင့်တက်လာတဲ့နိုင်ငံတွေကနေအမေရိကန်ထဲဝင်လာသူတွေကိုစစ်ဆေးမှုတွေတင်းတင်းကြပ်ကြပ်ဆောင်ရွက်ဖို့အီတလီနဲ့တောင်ကိုရီးယားကိုမသွားကြဖို့တတိပေးထားပါတယ်